ကိုရီးယားနိုင်ငံကျွန်းစွန်မင်းဆက်မှာဆိုတော့ဘီယန်လီချိုကိုအနည်းအနာကချင်းမင်းဆက်အပေါ်အလွန်အမင်းမိခိုတဲ့လူအဖြစ်မြင်ကြပါတယ်။မင်းသားလီယမ်ကတိုင်းပြည်ကိုလွတ်မြောက်စေချင်တာကြောင့်ဖခင်မသိစေဖို့အတွက်အနောက်ဘက်ချမ်းကနေလက်နက်တွေကိုဝယ်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဒီကြံစီမှုကိုဘီယန်အပေါ်အော်စာအာနာရှိတဲ့အချင်းပြတ်စစ်သူကြီးကင်ဂျွန်ကန်ကဖော်ထုတ်ခဲ့တာဖြစ်ပါတယ်။သူရဲ့စစ်သားဝင်ငင်းပန်းနှိမ့်ဆက်ခံနေရတာကိုကြည့်ပြီးတော့လီယမ်ကသူ့ရဲ့အဖေကိုဝန်ခံလိုက်ပါတယ်။သူ့အဖေကအရန်ကိုစိတ်ဆိုးသွားခဲ့ပြီးအိရှေမင်းသားကသူ့ရဲ့လက်အောက်ငယ်သားဝေကိုတင်ညာနိုင်ဖို့အတွက်သူ့ကိုသူအသက်ပေးသွားခဲ့ပါတယ်။သူကွယ်လွန်ပြီးသွားတဲ့အခါမှာတော့ကင်ဂျွန်ကန်ဟာလက်နက်တွေနဲ့တင်းမောကိုအမြန်ရှာတွေ့သွားခဲ့ပေမဲ့ဒီတင်းမောမှာဆိုတော့ယောဂဘိုးကလည်းပါလာနေခဲ့ပါတယ်။အဲ့ဒီအရာကစွန်ပြီးဝင်နဲ့ဆင်းသူပြီးတော့သူ့ကိုညံ့နှံ့ဆိုးဆိုပြီးလဲခေါ်ဆိုကြပါတယ်။အကြောင်းရင်းကိုတော့နောက်ပိုင်းမှာသိလာရမှာဖြစ်ပါတယ်။တင်မောကိုစစ်ဆေးနေတော့မှပဲကျိုးစွန်စစ်သားတယောက်ကကံမကောင်းစွာနဲ့ညံ့နှံ့ဆိုးကြိုက်တာကိုခံလိုက်ရပါတယ်။နောက်နေ့မနေ့မှဆိုတော့သူကဖြူဖြော့နေခဲ့ပြီးဗိုက်စာခဲကသူ့ရဲ့ရွာကိုပြန်လာခဲ့ပါတယ်။အဲ့ဒီညမှာပဲစစ်သားဟာညံ့နှံ့ဆိုးအဖြစ်ပြောင်းသွားခဲ့ပြီးတော့သူ့ရဲ့ကလေးကိုလည်းစားတောက်ခဲ့ပါတယ်။ဒီအချိန်မှာပဲဇနီးတွေကမတိခဲ့ပဲနဲ့အခန်းထဲကိုပြန်ရောက်လာတဲ့အခါမှာထိတ်လန့်စရာမြင်ကွင်းကိုတွေ့လိုက်ရပြီးတော့ထွက်ပြေးဖို့အတွက်အချိန်ကလည်းမရှိတော့ပါဘူး။တရွာလုံးကလည်းယောဂပြန့်နှံ့နေခဲ့ပါပြီ။အရင်ကချင်းမင်းဆက်နဲ့စစ်စင်ရေးကိုထိမ့်သိမ့်ဖို့အတွက်ဘယင်ကျိုးဟာသူ့ရဲ့ဒုတိယသားတော်မင်းသားလီချုံကိုတစကံအဖြစ်တရုတ်နိုင်ငံစီလွတ်ထားခဲ့တာဖြစ်ပါတယ်။စေဆုနှစ်တစ်ခုကြောကြာပြီးရနောက်သူကရုတ်တရက်သတင်းစိုးတစ်ခုရရှိခဲ့ပါတယ်။သူ့ရဲ့အကိုထားခဲ့တဲ့ဆန္ဒကိုဖြည့်ဆည်းဖို့အတွက်မွေးရမြေကိုချက်ချင်းပြန်လာခဲ့ပြီးတော့အင်ချစ်မင်းသားရဲ့ကျင်းရတော်ကျောင်းပြင်းနဲ့မမွေးသေးတဲ့ကလေးကိုဘေးကင်းစေဖို့အတွက်တရုတ်ပြည်ကိုခေါ်ဆောင်သွားခဲ့ပါတယ်။လီချိုမှာသူယုံကြည်ရတဲ့နောက်လိုက်ဟမ်ဆုနဲ့အတူကျမပူရွာမှာရှိနေခဲ့ပါတယ်။ဒီနေရာကတိတ်ဆိတ်နေတဲ့မြင်ကွင်းကိုမြင်လိုက်ရတဲ့အခါမှာတော့နေအောင်စလုံးကအံ့ဩတွားကြရပါတယ်။ဒီနေရာမှာဘယ်သူကမှရှိမနေပါဘူး။ရွာထဲကိုဆက်ဝင်သွားကြတဲ့အခါမှာတော့မီးလောင်နေခဲ့တဲ့အလောင်းဝင်နဲ့ပြန့်ကျဲနေခဲ့ပါတယ်။ဒါဝေကဘာဖြစ်နေတာလဲဆိုတာကိုသိရှိနေတော့မှပဲမြင်းစီစစ်တပ်တစုကရောက်လာခဲ့ပါတယ်။နန်းတော်ကနေလီရှုံကိုခေါ်ယူဖို့အတွက်ရောက်လာတာဖြစ်ပါတယ်။ဒါပေမဲ့လီရှုံကအယူလို့ဖို့တော့မလွယ်ကူခဲ့ပါဘူး။ဒီလူအုပ်စုမှာအရေးအယောင်တကကုတ်ရှိနေတာကိုသူသိခဲ့ပါတယ်။သူတို့အနေနဲ့လဲစားလို့မရတော့ဘူးဆိုတော့သိသွားခဲ့ပြီးတော့လူတပ်သမားတွေကသူ့ကိုတိုက်ခိုက်ဖို့အတွက်ပြေးလာခဲ့ကြပါတယ်။နောက်ဖက်စလုံးကအပြင်းထန်ထိတ်တိုက်တွေ့ကြပြီးတော့တိုက်ပွဲရဲ့ဆူညံတဲ့အနောက်မှာလောက်ကျန်တက်ဖြတ်သူတွေကိုကိုက်ဖို့အတွက်ပြေးလာတဲ့ညနတ်စိုးတွေရဲ့တိုက်ခိုက်မှုကလည်းပါလာခဲ့ပါတယ်။ကံကောင်းပြီးတော့လီရှုံနဲ့ဟန်ဆုတို့ကိုလီယားမြတ်နောက်လိုက်ဖြစ်တဲ့ယုံကြည်ရတဲ့လက်အောက်ငယ်သားတစ်ယောက်ဖြစ်သူပပီယမ်နဲ့သူ့ရဲ့ညီမဖြစ်သူဒေါ်ဟီမန်ဘိုရဲ့ဦးဆောင်မှုအောက်မှာရှိတဲ့ကမ်ပိုလိုရွာသားအဖွဲ့နဲ့ဖုန်ကြီးဒဲကီတို့ကကဲတင်ပေးနိုင်ခဲ့ပါတယ်။သူတို့ကလီချွန်းကိုအသက်ရှင်ကျန်ရစ်သူတွေနေထိုင်တဲ့နေရာစီခေါ်သွားကြပြီးတော့ညနတ်ဆိုးလို့ခေါ်တဲ့လိုအပ်စမ်းကျတဲ့ယောဂအကြောင်းကိုပြောပြပေးခဲ့ပါတယ်။အကိုက်ခံရတဲ့လူတွေကတပိပိနဲ့ယူသွတ်သွားကြပြီးတော့သူတို့ရဲ့ပတ်ဝန်းကျင်ကလူပိုင်းကိုတတ်ပစ်ကြပါတယ်။ဒါပေမဲ့ဒီနတ်ဆိုးတွေဟာအလင်းကိုကြောက်တာကြောင့်ညဖက်မှာပဲအပြင်ထွက်ကြပါတယ်။ဒီနတ်ဆိုးကိုတတ်ဖို့အတွက်တခုတည်းသောနီလန်ကသူတို့ရဲ့နှလုံးကိုထိုးပေါက်ဖို့ဒါမှမဟုတ်သူတို့ရဲ့ခေါင်းကိုဖျက်တော့ဖို့ပဲဖြစ်ပါတယ်။အဲ့ဒီနောက်အသက်ပြန်မရှင်နိုင်စေဖို့အတွက်အလောင်းကိုမီးရှို့ရမှာဖြစ်ပါတယ်။ပပီယောင်းနဲ့သူ့ရဲ့အဖွဲကလီရှုံးကိုသူ့အကိုရဲ့နေရာဆက်ဆံပြီးအိမ်ရှိမင်းသားလှုပ်ဆီရှင်ပေမဲ့သူကတော့ငင်းဆန်ခဲ့ပါတယ်။တရုတ်နိုင်ငံရှင်မြို့တော်မှာနေပောင်းများစွာဒဇကန်အဖြစ်နေထိုင်ခဲ့တာကြောင့်လီရှုံးဟာရာထူးကဖေရှားတာကိုလက်ခံလိုက်ပုံလဲရပါတယ်။သူကရိုင်းကဘယင်မဖြစ်ရှင်ပါဘူး။သူပြန်လာရတဲ့တခုထဲတော့အကြောင်းပြချက်ကသူ့အကိုရဲ့ဇနားကိုဖြည့်ဆည်းပေးဖို့ပဲဖြစ်ပါတယ်။သူ့ရဲ့အကြံဉာဏ်ကလီရှုံးကိုလှုပ်အောင်မလုပ်နိုင်တဲ့အတွက်ပပီယောင်းနဲ့သူ့ရဲ့အဖွဲဟာနန်းတော်ကိုပြန်ရောက်ရင်တော့ဘရင်ကိုအကြောင်းကြားခါညနတ်ဆိုးကိုတိုက်ခိုက်ဖို့ကျမပိုဆင်းရဲသားဝေကိုကူညီဖို့အတွက်စစ်တပ်လွတ်ပေးခိုင်းပါရီလီရှုံးဟာအဲ့ဒါကိုတဘောတူလိုက်ပါရီလီရှုံးကိုလှုပ်ကြံဖို့အတွက်ကင်ဂျွမ်ကန်လွတ်လိုက်တဲ့အထက်ကတအူးထဲတော့အသက်ရှင်ကျန်ရဲသူဟာမစ်ရှင်ပြီးဆုံးသွားတဲ့အကြောင်းသတင်းပို့ပါရီအခုသူကဂတိပေးထားတဲ့ဆုရဖို့အတွက်မျှော်လင့်နေခဲ့ပါရီဒါပေမဲ့ကင်ဂျွမ်ကန်ကသူညနတ်ဆိုးအကိုက်ခံထားရတာကိုတိတွားခဲ့ပြီးတော့လက်စားကမရောက်ခမ်းမှာတော့ခတ်ထားလိုက်ပါရီအဲ့ဒီမှာတင်မရက်သေးပဲနဲ့ကင်ဂျွမ်ကန်ကသူကြံရပါဖြစ်တဲ့ဘယင်ရဲ့မောင်မမိတန်တွေအထက်ကတယောက်ဖြစ်တဲ့ဆိုယမ်ကိုဘယင်စီစကားတစ်ခုတီးတိုးပြောခိုင်းလိုက်ပြီးရနောက်ဘယင်ကကျင်းရတော်ចောင်းပင်ကိုဖမ်းဆီးကအစားအသောက်မကျွေးဘဲနဲ့တော့ခတ်ထားခဲ့လိုက်ပါရီကင်ဂျွန်ကန်ဟာညနတ်ဆိုးယောဂအကြောင်းကိုအရင်ကတည်းကသိထားတာဖြစ်လို့တိကျတဲ့တွက်ချက်မှုတစ်ခုကိုလှုပ်ထားခဲ့ပါရီဆိုယမ်နဲ့ညနဲ့မှာတွေ့ဖို့အတွက်စီစဉ်လိုက်ပြီးတော့ထောင်၆ဆင့်ကအခုညနတ်ဆိုးဖြစ်သွားတဲ့ခုနလူတပ်သမားရှိတဲ့အခန်းထဲမှာတော့ခတ်ထားလိုက်ပြီးသူမကိုအကိုက်ခံရကကူးဆက်သွားစေခဲ့ပါရီနောက်နေ့မနေ့မှာဆိုတော့ဘယင်းနန်းတော်မှာညီလာခံဝင်နေတော့ဆိုရမြမျက်နှာကဖြူဖြော့ပြီးတော့ချောင်းဆိုးလိုက်တိုင်းတွေးထွက်နေခဲ့ပါတယ်။အေးပြားမှာတွေးမဲ့ဝေကလည်းပါလာခဲ့ပြီးတော့မြေပေါ်လဲကျသွားရပါတယ်။အဲ့ဒီနောက်အားလုံးရဲ့အရှိမတွန့်လိမ့်ပြီးတော့ပြန်ထလာခဲ့ကသူမရဲ့အဖြူအောင်မျက်လုံးတွေကအသက်မရှိတော့ပဲနဲ့ညနာဆိုးအဖြစ်လုံးဝကိုပြောင်းလဲတွားခဲ့ပါပြီ။ပြီးတော့ရုတ်တရက်သူမရဲ့ခြုံထက်တဲ့တွားနဲ့ဘယင်းလက်ကိုကိုက်လိုက်ပြီးတော့စစ်တဲတယောက်ကတားလိုက်ပါတယ်။တချိန်တည်းမှာပဲလီရှုံးကဒေါ်ဟီနဲ့ဖလစ်နေပြီးတော့ညနတ်ဆိုးရီကိုဖေရှားကသူနဲ့အတူပျော်ရွှင်တဲ့ဘဝမှာနေထိုင်ဖို့တရုတ်နိုင်ငံကိုလိုက်မလားဆိုပြီးမေးပါတယ်။ဒါပေမဲ့ဒေါ်ဟီကတော့ခွင့်မဆိုင်ပါဘူး။
လီရှင်ကိုကြည့်မရဖြစ်နေခဲ့ပြီးတော့ကျူဆွန်မင်းသားဖြစ်ဖို့အတွက်မထိုက်တန်ဘူးဆိုပြီးတော့အထင်တီးခဲ့ပါတယ်လီရှင်ထွက်သွားတော့မှကိုတည်တဲ့အခါမှာတော့ပတ်ပြီးရောင်းတဲ့သူ့ရဲ့အဖွဲ့ကနန်းတော်ကိုပြန်ဖို့လီရှင်နဲ့လိုက်ပြီးမြို့တော်ကိုလုံခြုံစွာပြန်လာနိုင်ဖို့နဲ့ကာကွယ်ပေးဖို့အတွက်ပြောခဲ့ပါတယ်ဒါကဒေါ်ဟီးနဲ့ယင်းနှိဖို့အတွက်အခွင့်ကောင်းဖြစ်တယ်ဆိုတာကိုသဘောပေါက်လျက်လီရှင်မှာဟပ်ဆူရဲ့ဖြောင်းဖြားမှုကိုလစ်လူရှုပြီးအခြေအနေတစ်ခုနဲ့သဘောတူခဲ့ပါတယ်သူကဘရင်ကိုကူညီဖို့အတွက်စီယုံတဲ့နေရာမှာအောင်မြင်မယ်ဆိုတော့ဒေါ်ဟီကိုသူနဲ့လိုက်ခဲ့ဖို့ခွင့်ပြုပေးရမယ်ဆိုပြီးတော့ပြောလိုက်သေးပါတယ်အဖွဲ့ကရန်ဝါချမ်ကိုတွားကြပြီးတော့အဲ့ဒီနေရာမှာသူ့ကိုအရင်ကကျိုးဆုံကနေချင်းနိုင်ငံကိုတွားတော့ကလိုက်ပို့ခဲ့တဲ့ကိုရန်တော်ဒိုယောင်စုကစောင့်နေခဲ့ပါတယ်ယောင်စုကဖြောင်းမတ်သူဖြစ်တာကြောင့်လီရှုံးကပတ်အီယောင်တို့အုပ်စုကိုတင်ပေါ်အပေါ်တက်ခွင့်ပြုပေးမယ်သူကကတ်ယောကကြောင့်ဂျမပူရွာကိုတီရှာခွဲထုတ်ဖို့အမိန့်ရှိလို့လီရှုံးစကားကိုတဘောမတူခဲ့ပါဘူးအဲ့ဒီနောက်အဖွဲ့နှစ်ဖွဲ့ကွဲတွားခဲ့ပြီးတော့ပတ်အီယောင်နဲ့ဟပ်စုတို့၄ယောက်အဖွဲ့ကဒီနေရာမှာနေခဲ့ပြီးတရင်ကိုစောင့်ဖို့နဲ့လီရှုံးကတယောက်တည်းနန်းတော်ကိုပြန်ဖို့ဖြစ်ပါတယ်လမ်းမှာဆိုတော့ပတ်အီယောင်ကကင်ကျွန်းကန်ကိုတတိထားဖို့မားလိုက်ပြီးသူဟာအင်ရှိမင်းသားလီယမ်ကိုလှုပ်ချန်ခဲ့တဲ့ဝန်ကြီးဖြစ်တဲ့အကြောင်းပြောပါတယ်လီရှုံးကဖခင်ဖြစ်တဲ့သူကိုတွေးဆဖို့နန်းတော်ကိုပြန်သွားခဲ့ပြီးတော့မျက်နှာဆိုးမျိုးစိတ်တွေရဲ့ချင်းချောက်မှုကိုခံနေရတဲ့ကျိုးစုံလူမျိုးရဲ့အကြောင်းဘရင်ကိုပြောပြပါရင်ထူးထူးခြားခြားအနေနဲ့တရားရုံးကမျက်နှာဆိုးတွေဟာတပုံတွေဖြစ်တဲ့ကောလာဟလတာဖြစ်တယ်ဆိုပြီးတော့အရေးယူမှုမလုပ်ခဲ့ပါဘူးဘရင်ကြီးကတန်တရားရှိစေဖြစ်ပြီးတော့အစပိုင်းမှာလီရှုံးကိုပုံကံမှုအားရှေမုံဖို့ထွက်ခွာခွင့်ပြုဖို့တဘောတူခဲ့ပေမဲ့စစ်ဝင်ကြီးနဲ့တခြားလူတွေရဲ့တွေးထုတ်လုံဆောင်မှုကိုနားထောင်ပြန်တော့အမိန့်ကိုပြန်လဲရုတ်တင်းခဲ့ပါရင်လီရှုံးနန်းတော်ကိုရောက်တဲ့အခါမှာတော့ကြောင်ပင်းနဲ့စကားပြောကသူမကထွက်မတော်ရှင်ဘူးလို့ပြောပါရင်လီရှုံးမှာသူ့ရဲ့အကိုကချင်းမင်းဆက်ကနေကျိုးစွန်လွတ်မြောက်ရေးကိုကူညီလိုတဲ့ဆန္ဒအားတတိယမိသွားခဲ့ပါရင်အဲ့ဒီနောက်ကင်ကျွန်ကန်ကိုရိုင်းစီကနေသတင်းဆိုရခဲ့ပြီးတော့ပတ်အီယောင်းနဲ့အဖွဲ့ကိုနိုင်ငံတော်ပုံကံမှုနဲ့ဖမ်းဆီးကာထောင်ရှားလိုက်တဲ့အကြောင်းသိလိုက်ရပါရင်ကြောင်ပင်းကိုအဲ့ဒီညမှာလာရောက်လဲပတ်တဲ့ချင်းကျူအိုကိုစလဲအဖွဲ့အတွက်ဧကံပွဲကိုတက်ရောက်ဖို့အမိန့်ရခဲ့ပါရင်ကင်ဂျွန်ဂမ်ကလီရှုံးကိုညံရှိပြီးတော့သူချစ်တဲ့လူတွေရဲ့ဘဝကိုနှမျောတယ်ဆိုတော့တရုတ်နိုင်ငံကိုပြန်ဖို့အတွက်ချိန်ချလိုက်ပါတယ်။သူကမတွားခင်မှာဘရင်အကိုက်ခံထားရပြီးတော့နတ်ဆိုးအဖြစ်ပြောင်းလဲတွားတော့မယ်ဆိုတော့ကိုလည်းမမေ့မလျော့ပြောခဲ့ပါတယ်။ဒါကြောင့်ပဲမင်းသားကသူ့ရဲ့အကိုတိတ်ဆုံးမှုနဲ့စွန်ပြီးဆက်လက်နှစ်ခုလုံးကကင်ဂျွန်ဂမ်ကြောင့်ဖြစ်တဲ့အကြောင်းတဘောပေါက်တွားခဲ့ပါတယ်။တောင်ပေါ်ကနေတပိဖြီနေလုံးကြီးကပျောက်ွယ်သွားခဲ့ပြီးတော့အဆောင်အချက်နဲ့နန်းတော်အစီအပားတွေကတိတ်တဆိတ်ပျော်မြူးနေကြပါတယ်။ရုတ်တရက်ဘေးကနေထွက်လာမှမတိတဲ့နတ်ဆိုးတကောင်ကသူတို့ကိုတိုက်ခိုက်ပစ်ပါတယ်။အဲ့ဒီကနေစလို့ညနတ်ဆိုးတွေကနေရာအနက်မှာပြန့်နှံ့သွားခဲ့ပါတယ်ဒီအချိန်မှာတတနာပြုတ်ပွဲကတင်းတင်းတဲကျင်းပနေခဲ့ပါတယ်အားလုံးဟာလာပတဲ့အကဝေကိုနစ်တက်နေကြပေမဲ့ကင်ဂျွန်ကမ်ကသူ့ရဲ့မျက်နှာမှာတဆုံးတရားကိုစောင့်နေတယ်လို့နဲ့နင်းနေနေနဲ့တွက်ချက်နေတာကိုတွေ့ရပါတယ်ဘီရင်လီကျိုးဟာအခုညနေဆိုးအဖြစ်လုံအောင်ကိုပြောင်းလဲတွက်ခဲ့ပြီးတော့ခြေဖွားတွေတွန်းခါလာခဲ့ပြီးအဆွဲနဲ့သူ့ရဲ့နန်းတွင်းတူကိုတန့်တော်ဖြစ်အောင်ကရှိတဲ့ဝေကိုလိုက်ကိုက်ပြပါတယ်ကင်ဂျွန်ကမ်ကလှုပ်ချန်ဖို့အချိန်ရောက်ပြီဆိုပြီးဘရင်ရဲ့နှလုံးကိုဓာတ်နဲ့ထိုးပြီးတတ်ပြပါရင်ဒါကိုလီရှုံးကမြင်လိုက်ပြီးတော့ကင်ဂျုံကမ်ဟာသူ့ကိုစင်ခေါ်တဲ့မျက်လုံးနဲ့ကြည့်နေခဲ့ပါရင်ရှင်မင်းဆက်ကတန်အမတ်ဟာကင်ဂျုံကမ်ရဲ့အခုလောက်ရက်ကနိုင်ငံတော်တစ္ဆာဖောက်မှုဖြစ်ပြီးတော့ဒီကိစ္စကိုချင်းဘရင်စီပြန်တင်ပြမယ်လို့ချိန်ချလိုက်တဲ့အခါမှာတော့ကင်ဂျုံကမ်ကကျိုးစွန်နိုင်ငံပြိုလဲတွားတဲ့အကြောင်းနဲ့ရှင်နိုင်ငံအပေါ်မမီခိုတဲ့မင်းဆက်အစ်စ်ကိုတရားဝင်ထူထောင်လိုက်ပြီလို့ပြန်ပြောပါရင်တစ်ချိန်တည်းမှာပဲနန်းတော်ထက်ကနတ်ဆိုးတွေဟာတွေးကိုအနံ့ခံပြီးတော့ပြေးလာကြပါရင်ကင်ဂျုံကမ်ကအကာအကွယ်ရေးအစီအစဉ်တစ်ခုရှိနေခဲ့ပါရင်သူရဲ့စစ်တွေကိုအရင်တုန်းကဥရောပတင်ဘောကနေရရှိထားခဲ့တဲ့တနတ်နဲ့နတ်ဆိုးတွေကိုတိုက်ခိုက်ဖို့ခွင့်ပြုခဲ့ပါရင်ကင်ဂျွန်ကမ်နဲ့သူရဲ့မဟာမိတ်တွေဟာထွက်ပြေးသွားခဲ့ပါရင်ကင်ဂျွန်ကမ်ကအကိုက်ခံလိုက်ရတာကိုတိပြီးတော့သူရဲ့မဟာမိတ်တွေကပုံကံဖို့အတွက်ယူရခဲ့ပေမဲ့ကင်ဂျွန်ကမ်ကတော့ဓာတ်ကိုဆွဲထုတ်ပြီးသူရဲ့နောက်လိုက်တဲ့အားလုံးကိုတတ်ပစ်ပြီးတော့ယောဂါကူးဆက်မှုနီးကွေအောင်သူရဲ့လက်ကိုဖျက်ပစ်ပါရင်အဲ့ဒီနောက်သူ့ကိုယ်တူဘရင်ဆိုပြီးဘရင်အဝတ်အစားတွေကိုလည်းဝတ်ဆင်ခဲ့ပါရင်တစ်ဖက်မှာဆိုတော့လီရှုံးဟာသူ့အဖေတည်ဆုံးပြီးတဲ့နောက်တည်ငြိမ်မှုပြန်ရလာခဲ့ပြီးသူကငှက်နှက်ဆိုးရိမ်ကိုတတ်ပစ်ကကြောင်ပင်ကိုကာကွယ်ခဲ့ပါရင်သူကဟပ်ဆူတို့အဖွဲရှိတဲ့ထောင်ကိုတွားလိုက်ပြီးတော့ပတ်အီယောင်တို့အဖွဲကိုလည်းကယ်တင်ပေးခဲ့ပါရင်အဲ့ဒီမှာဆိုတော့အဖွဲကိုငှက်နှက်ဆိုးရိမ်ကလိုက်ဖမ်းခဲ့ပြီးတော့တီဘီကနေတီတီကလေးလွတ်မြောက်လာခဲ့ကြပါရင်အပြင်မှာလည်းနေရှဲအဆောက်အဝေးကငှက်နှက်ဆိုးရိမ်နန်းတော်ကနေလွတ်ပြီးတပြည်လုံးကိုမပြန့်သွားအောင်တားဆီးရင်းနဲ့ပဲသူရဲကောင်းဆန်ဆန်တိုက်ပွဲဝင်နေကြပါရင်ဆူရွားတဲ့ညက်တညာကုံဆုံးသွားတဲ့အခါမှာတော့နေထွက်လာခဲ့ပါပြီညက်နှက်ဆိုးရိမ်ဟာပုံဖို့အတွက်မောင်းမိုက်တဲ့နေရာကိုချက်ချင်းချပွေခဲ့ကြပါရင်လီရှုံးနဲ့သူ့ရဲ့အတင်းဖော်တွေကအခြေအနေကိုလဲဆားဖို့နီလိုင်းရှာရအချိန်ရရှိခဲ့ပါရင်အဆောက်အဖွဲကရန်ဝတ်ကိုထွက်ခွာသွားခဲ့ပြီးကူညီဖို့အတွက်စစ်သားတွေကိုစီယုံခဲ့ပါရင်အဲ့ဒီအချိန်မှာလီရှုံးကအသက်ရှင်ကျန်ရက်သူတွေကိုချင်းမင်းဆက်ကို၄နဲ့ခေါ်တော့ဖို့ရွယ်ထားခဲ့ပါရင်ဒါပေမဲ့ကြောင်ပင်းနဲ့တခြားလူတွေကကျူဆွန့်ကိုမထားခဲ့နိုင်ပါဘူး။သူမကလူတွေကိုကာကွယ်ဖို့တိုက်တွန်းခဲ့ပါရင်မျက်စိလွဲမနေနိုင်တာကြောင့်လီရှုံးကသဘောတူလိုက်ပါရင်အဖွဲကပင်မခမ်းမမှာညနေဆိုးရိမ်ကိုဆွဲဆောင်ပြီးတော့အဲ့ဒီနေရာကိုဖောက်ခွဲဖို့အတွက်စီစဉ်လိုက်ကြပါတယ်။အဲ့ဒီလိုမလုပ်ခင်မှာသူတို့ကကျန်တဲ့ရန်ဘိုတွေကိုရှာဖို့ရည်ရွယ်ချက်နဲ့ဝန်ကြီးချိုးရဲ့အိမ်ကိုတွားလိုက်ကြပါတယ်။အဲ့ဒီနေရာမှာလီရှုံးနဲ့ပတ်အီယောင်းတို့ကကင်ဂျွန်ကန်နဲ့တွေ့ပြီးတော့ညနေဆိုးတကောင်နဲ့တွေ့လို့တိုက်ခိုက်ခဲ့ကြပါတယ်။
ကင်ဂျွန်ကန်ကအခုဆိုတော့ငင်းနာဆိုးတဲ့ဝက်ဖြစ်နေခဲ့ပြီးသူ့ကိုဘလောက်ပဲထိထိမပြတ်စည်းနိုင်ခဲ့တာကြောင့်သူတို့ကနောက်ဆုတ်ခဲ့ပါတယ်ဒါပေမဲ့လည်းဟပ်ဆူးကလီရှုံးကိုကဲတင်ဖို့အတွက်ကြံခဲ့ရင်းကနေကင်ဂျွန်ကန်ဖန်စီတက်ဖြတ်တာကိုခံခဲ့ရပါတယ်ခမ်းမဆောင်ပါဆိုလည်းလူနှစ်ယောက်ကကြောင်ပင်းကိုကဲတင်ဖို့အတွက်ငင်းနာဆိုးစီမှာသူတို့ကိုသူတို့စတိပြရနောက်လူအဖြစ်နဲ့ပဲတည်ရှင်တယ်လို့တောင်းဆိုကဖုန်ကြီးဒက်ကီရဲ့ဓာအောက်မှာပဲအတိခံခဲ့ကြပါတယ်။ဘတ်အီယောင်းကလည်းအကြိုက်ခံရပြီးတော့ငက်နဆိုးဖြစ်လာတော့မယ်ဆိုတော့ကိုတိလျာငါဖက်နတ်ဆိုးရဲ့ရောက်လာရင်ဆွဲဆောင်ဖို့နဲ့မီရှိုဖို့အတွက်တာဝန်ကိုထမ်းဆောင်ခဲ့ပါတယ်။အားလုံးမတွားခင်မှာဘတ်အီယောင်းကလီရှုံးကိုသူ့ဘရင်မဖြစ်ရှင်မှန်သိပေမဲ့လေဂျိုဆွန်ကလူတွေရဲ့စကားကိုနားထောင်ပြီးမဲ့တဦးထဲတော်လူဟာလီရှုံးပဲရှိတယ်လို့ပြောလိုက်ပြီးသူ့ရဲ့အမြင်မှာလီရှုံးကသာစစ်မှန်တဲ့ဘရင်ဖြစ်တဲ့အကြောင်းပြောခဲ့ပါတယ်။ဒါကြောင့်သူတည်သွားရင်တော့မှနောင်တရစရာရှိမှာမဟုတ်ပါဘူး။ငါဖက်ရောက်တဲ့အခါမှာတော့ဘတ်အီယောင်းကနောက်မှကြံခဲ့ပြီးညနာဆိုးရဲ့လာစီဖို့အတွက်ဒရန်တီဗီများခေါ်ခဲ့ပါတယ်။သူ့ရဲ့နောက်ဆုံးခွာကိုအတုံးပြုကမီရှိုခဲ့ပါတယ်။မိကစပြီးပြန်နှံ့လာခဲ့ကကင်ဂျွန်ကမ်းမြတ်အတွင်အပြင်ကလည်းလူတားတဝက်ရိုင်းဆိုင်တဲ့နတ်ဆိုးပုံစံတဝက်နဲ့ဖြစ်နေခဲ့ပြီးတော့ဘတ်အီယောင်းကိုတတ်ပြပါတယ်။အဲ့ဒီနောက်နတ်ဆိုးရဲ့ဝန်းရံထားတဲ့ပလင်အပေါ်တက်ထိုင်ခဲ့ပါတယ်။လီရှုံးကတကခုမားနေပြီးဆိုတော့တိလိုက်လျာသူ့မကြီးနဲ့နောက်လိုက်တွေကိုလုံရှုံအောင်စီမံကပင်မခမ်းမကိုတယောက်တည်းပြန်လာခဲ့ပါတယ်။နတ်ဆိုးရဲ့ပြည်နေခဲ့တဲ့လမ်းကိုဖြတ်ပြီးတော့လီရှုံးဟာတေလူမျောပါဖြစ်နေခဲ့တဲ့ဘတ်အီယောင်းစီကိုရောက်လာခဲ့ပြီးပွေဖက်လိုက်ပါတယ်။သူကလီရှုံးကိုရှင်ပရင်ရှိမှပြည်သူရှိမှမလို့တွားဖို့အတွက်ပြောခဲ့ပေမဲ့လီရှုံးကတော့လစ်လူရှုခဲ့ပါတယ်။လီရှုံးဟာလက်တစ်ဖက်မှာဒရန်ကိုတီးပြီးတော့ငန်းနတ်ဆိုးရဲ့လာစီဖို့အတွက်များခေါ်ကနောက်လက်တစ်ဖက်ကသူတို့ကိုတတ်ဖို့အတွက်ဓာတ်ကင်ထားခဲ့ပါတယ်။မိပွားတွေကိုဖန်တီးကဒါကိုအတုံးပြုဖို့အတွက်ကြိုးစားပေမဲ့လည်းငက်နတ်ဆိုးရဲ့ကအများဆုံးငြိမ့်နိုင်ခဲ့ပါတယ်။ကင်ဂျွန်ကမ်းဟာအားလုံးကိုပလင်ပေါ်ကနေထိုင်ကြည့်နေခဲ့ပါတယ်။အဲ့ဒီနောက်သူကလီရှုံးကိုတိုက်ခိုက်ဖို့အတွက်ဖြစ်ဖြစ်ချင်းဆင်းလာခဲ့ပါတယ်။အတော်ကြာတိုက်ပွဲဖြစ်ပြီးနောက်လီရှုံးဟာအနေငယ်မောပန်းလာခဲ့ပါတယ်။ဒေါ်ဟီနဲ့အပြင်မှာစောင့်နေကြတဲ့တခြားလူတွေကဘာလဲခဏမှမတွေ့တာကြောင့်မစောင့်နိုင်ကြတော့ပဲနဲ့အနီးအနားကအုတ်ခေါင်မိုးအပေါ်တက်ပြီးအဆင်ပြေမဲ့နေရာကိုရှာတွေ့ကလီတချောင်းကိုမြောက်လျက်လီရှုံးကိုကူညီဖို့အတွက်မိများကိုပြစ်လွတ်လိုက်ပါရင်ပထမများကမအောင်မြင်ခဲ့ပဲနဲ့ဒုတိယမြောက်မှာဆိုတော့သူမကရှိသမျှအာအပြည့်နဲ့ရှိန်လိုက်ကမိများကလည်းအမှန်တကယ်ပဲပင်မခမ်းမအထဲမှာရှိတဲ့တိုင်ကိုတန်တန်မမထိတွားခဲ့ပါရင်အခွင့်အရေးပြီးစွာကိုတိလိုက်ရတဲ့မင်းသားကမင်းမဆန်အတုံးချပြီးတော့လီတနတ်နဲ့များကိုပြစ်ချလိုက်ကညနတ်ဆွေကိုမိရှို့တက်ပြပါရင်လီရှုံးခမ်းမခေါမှုပေါ်ကထွက်သွားတော့မယ့်အချိန်မှာကင်ဂျွန်ကမ်ကလည်းအနောက်ကနေလိုက်ဖမ်းပါရင်နေအောင်သားအသက်ရှင်ရဲ့အတွက်တိုက်ပွဲဝင်နေကြပြီးတော့ဒါတချောင်းစီကလက်စစ်လက်တလို့ဖြစ်နေခဲ့ပါရင်ဒေါ်ဟီကလည်းအဝေးကနေကြည့်နေခဲ့ပေမဲ့စိတ်ပူပြီးဇွေးရုံကလွဲလို့ဘာမှမတတ်နိုင်ခဲ့ပါဘူးအဆုံးမှာဆိုတော့ကင်ဂျွန်ကမ်ဟာလီရှုံးကိုဖမ်းမိပြီးတော့လေပင်းညက်လိုက်ပါရင်ကန်ကောင်းပြီးတော့ခမ်းမကြီးအောက်မှာမိလောင်နေတဲ့အတွက်အခွင့်အရေးကိုတံပြန်တိုက်ခိုက်ဖို့အတုံးချကလီရှုံးကသူ့ရဲ့အစွမ်းရှိသမျှနဲ့ဒါနဲ့ထိုးလိုက်ပြီးကင်ဂျွန်ကမ်ကိုမိအထဲတွန်းချပစ်ပါရင်သူကနောက်ဆုံးတော့အနိုင်ရရှိသွားခဲ့ပါတယ်ဒီအချိန်မှာပဲစစ်ကူတပ်တွေရောက်လာခဲ့ပြီးတော့ကြံရှိနေခဲ့တဲ့နတ်ဆိုးတွေကိုအများဆုံးဖျက်ဆီးပစ်ပါတယ်လီရှုံးဟာသူ့ရဲ့အရှိကစစ်တပ်ကိုကြည့်ပြီးတော့မျက်ရည်ကျလာခဲ့ရပါတယ်အခုဆိုတော့သူဟာဘရင်တပါရဲ့အတိတ်ပဲကိုတဘောပေါက်လာခဲ့ပြီဖြစ်ပါတယ်ဘတ်အီယောင်းပြောသလိုပဲလူရဲ့ရှိဖို့အတွက်ဘရင်တပါရှိရမယ်ဆိုတာမဟုတ်ဘဲနဲ့စန့်ကျင်ဘက်အနေနဲ့ဘရင်တပါအတွက်ပြည်သူတွေရှိရမှာဖြစ်ပါတယ်ပြည်သူတွေရဲ့ခွန်အားကြောင့်ကျိုးစုံကတိုင်းပြည်ပြတ်တုံးသွားပြီမဲ့လေကြီးကျယ်တဲ့ကိုရီကိုတွေးရှိတဲ့ပြပရောက်မြင်းသားတယောက်စီကနေမျောလင်းချက်ရှိနေခဲ့ပါတယ်အဲ့ဒီနောက်လီရှုံးဟာပြည်သူတွေရဲ့လုံဆော်မှုကြောင့်ငိန်ချမ်းပြီးတော့တက်တော့တက်တာဖြစ်မဲ့ရှင်နိုင်ငံကိုပြန်သွားမဲ့ရည်ရွယ်ချက်အားဆွတ်လွတ်လိုက်ပြီးကျိုးစုံနိုင်ငံကိုထူထောင်တဲ့နေရာမှာကူညီဖို့အတွက်ဒရုန်းနဲ့အတူနေဖို့စိတ်ပိုင်းဖြစ်လိုက်ပါတယ်ကမာပူရွာမှာဆိုတော့တနားစရာရွာတာဝေကညနတ်ဆိုးရည်နဲ့သူရဲ့ဘဝအတွက်နေအောင်ရပါရုံးကန်နေရတော့မယ်ဖြစ်ပါတယ်အဝေးကမိအလင်းရောင်ကိုရုတ်တရက်မြင်လဲရပြီးတော့လီရှုံးဦးဆောင်တဲ့စစ်တပ်ကသူအရင်ကပေးခဲ့တဲ့ဂရိကိုဖြည့်ဆည်းပေးဖို့အတွက်သူတို့ကိုကဲတင်ဖို့ရှီတက်လာနေတယ်ဆိုတာကိုတိလိုက်ရပါတယ်စက္ကာကဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်ကြီးစုပေးကြပရိတ်တမများအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ